People Spring ရဲ့တနေ့စာသတင်းတိုးထွားအစီအစဉ်မှာဒီနေ့မတ်လ9ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းနယ်မကွေးတို့ပါတဲ့စစ်ဒေသမှာ15လတာအတွင်းတိုက်ပွဲအကြိမ်ရင်း2500နီးပါးဖြစ်ပွားခဲ့တဲ့ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။မြူသားညီညွတ်ရေးဆိုရာ NUG ရဲ့အမှတ်တစစ်ဒေသတွေမှာ15လတာကာလအတွင်းတိုက်ပွဲပေါင်း2500နီးပါးဖြစ်ပွားခဲ့တယ်လို့ NUG ဆိုရာကဝေးဝန်ကြီးဌာနကဒီကနေ့ညပိုင်းမှာအသိပေးပါတယ်။အမှတ်တစစ်ဒေသဟာစကိုင်းတိုင်း၊မကွေးတိုင်း၊မန္တလေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့ဖြစ်တယ်လို့သိရပါတယ်။အဲ့ဒီဒေတာတွေမှာ2021ခုနှစ်အောက်တိုဘာလကနေ2022ခုနှစ်ဒီဇင်ဘာလအထိ15လအတွင်းတိုက်ပွဲ2460ကြိမ်ဖြစ်ပွားခဲ့တယ်လို့ NUG ကဆိုထားပါတယ်။NUG ကာကွယ်ရေးဝန်ကြီးဌာနရဲ့စီရင်ရာတိုက်ပွဲပေါင်း2500နီးပါးမှာအပြန်အလှန်ပစ်ခတ်တဲ့ထိတွေ့တိုက်ပွဲအကြိမ်ရေ1500ကျော်မိုင်းဆွဲတိုက်ခိုက်မှုအကြိမ်ရေ900နီးပါးဒရုန်းနဲ့တိုက်ခိုက်တာ156ကြိမ်ခန့်ရှိတယ်လို့သိရပါဗျ။အဲ့ဒီတိုက်ခိုက်မှုတွေအတွင်းစစ်ကောင်စီဘက်က4468ဦးအကြဆုံးရှိပြီးတော့တော်လင်းရေးအဖွဲ့ဘက်ကလည်း362ဦးကြဆုံးခဲ့ရတယ်လို့သိရပါဗျ။အမှတ်တစ်စီရီသားအတွင်းတိုက်ပွဲတွေမှာ PDF ပြည်သူ့ကာကွယ်ရေးဖွဲ့ပကဖာနဲ့တိုင်းသားလက်နက်ကိုင်ဖွဲ့တွေပူးပေါင်းတိုက်ခိုက်ခဲ့ကြတာလို့လည်း NUG ကဆိုထားပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံကဒေသ၈ခုစီပြည်ထောင်နိုင်ငံသားတွေမသွားရောက်ဖို့တားမြစ်တဲ့ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။စစ်တာနာတင်ထားတဲ့မြန်မာနိုင်ငံမှာစကိုင်းနယ်မကွေးပါဝင်ဒေသ၈ခုစီခီးသွားလာတာမပြုတ်လို့ကြဖို့ပြည်ထောင်နိုင်ငံသားတွေကိုပြည်ထောင်စုရကမနေ့ကတတိပေးလိုက်ပါတယ်။ပြည်ထောင်နိုင်ငံသားတွေမသွားရောက်ဖို့တားမြစ်ထားတဲ့နေရာတွေဟာစကိုင်း၊မကွေး၊မွန်၊ကချင်၊ချင်း၊ကယား၊ကရင်ပြည်နယ်နဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသတွေဖြစ်ပါတယ်။ဒီဒေသတွေကိုအနီအောင်စစ်သတ်မှတ်ထားပြီးတော့ခီးသွွာလာတာလုံးဝမလုပ်ဖို့ပြည်ထောင်စုရကသူ့နိုင်ငံသားတွေကိုတားမြစ်လိုက်တာပါ။ရှမ်းပြည်နယ်၊မန္တလေး၊တနင်္သာရီ၊ရခိုင်ပြည်နယ်အလဲပိုင်းဒေသတွေကိုလည်းမဖြစ်မနေမှခီးသွွာလာကြဖို့ပြည်ထောင်စုရကအကြံပြုပါတယ်။ဒီလိုတားမြစ်သတိပေးချက်ထုတ်ရတာဟာမြန်မာနိုင်ငံရဲ့လုံခြုံရေးအခြေအနေဟာကြိုတင်အသိပေးချက်မရှိဘဲခံမှန်းလို့မရအောင်ပြောင်းလဲနိုင်တာကြောင့်ဖြစ်တယ်လို့ပြောထားပါတယ်။စစ်တာနာသိမ်းပြီးတဲ့နောက်ရန်ကုန်နေပြည်တော်ပါဝင်မြို့ကြီးတွေမှာပောက်ကွဲမှုတွေတိုက်ခိုက်မှုတွေမြင့်တက်နေပြီးတော့စစ်ဘက်ဆိုင်ရာပြစ်မှတ်တွေတိုက်ခိုက်ခံနေရတာရှိနေတယ်လို့လည်းပြည်ထောင်စုရဲ့သတိပေးချက်မှာဖော်ပြတာတွေ့ရပါတယ်။ဆက်လက်ပြီးတော့ခင်ဦးမှာစစ်ဆောင်တပ်90ကျော်ဖွားဟုအေးမိပြီးဆုံးမသွားတယ်ဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။စစ်အုပ်ချုပ်ရေးကြီးညာထားတဲ့စကိုင်းတိုင်းခင်ဦးမြို့နယ်မှာစစ်ကြောင်းထိုးခံရလို့ထွက်ပြေးနေရတဲ့စစ်ဆောင်တွေကအသက်90ကျော်ရွယ်ဖွားတို့အေးမိပြီးတော့ဒီကနေ့မနက်ပိုင်းဆုံးမသွားခဲ့ပါတယ်။တရကုန်းကျေးရွာနေအဲ့ဒီဖွားဟာစစ်ဆောင်ရင်အေးမိကတေဆုံးသွားရတာလို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ကဆိုပါတယ်။စစ်တာနာတင်ပြတဲ့နောက်နှစ်နှစ်ပြည့်ချိန်မှာခင်ဦးမြို့နယ်ကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာခဲ့တာပါ။အဲဒီနောက်ခင်ဦးမြို့နယ်ကကြေးရွာတွေတော်လိုင်းအင်အားကောင်းတဲ့ရေဦးမြို့နယ်ခင်ဦးဆက်သွဲထားတဲ့ကားလမ်းတစ်လျှောက်ဘေးကရွာတွေကိုစစ်ကောင်စီလောက်ခံတပ်တွေကစစ်ကြောင်းထိုးနေတာဖြစ်ပါတယ်။မနေ့ကလည်းရေဦးမြို့နယ်ကနေခင်ဦးစီစစ်ကြောင်းထိုးလာတဲ့စစ်ကြောင်းကြောင့်ဒေသခံ8000နီးပါးထွက်ပြေးတန်းရှောင်နေရတယ်လို့ခင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးကပြောပါတယ်။ဒီလိုတိမ်းရှောင်ရတဲ့ဒေသခံတွေထဲမှာတက်ကြီးရွယ်တွေ၊ကလေးငယ်တွေ၊ကိုဝင်ဆောင်တွေလည်းပါဝင်ကြတယ်လို့သိရပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းကိုရေးသွားလူတွေကဂုံးတံမှာလိမ့်ချပြီးတော့ပရိုက်တာတင်တာတူတည်ဆုံနေဆိုတဲ့သတင်းကိုဖတ်ပြချင်ပါတယ်။စကိုင်းဘက်ကမန္တလေးကနေရေးသွားလူတွေပရိုက်တာကဒီကနေ့မနက်ပိုင်း 10:00 ခွဲခန့်မှာရေမတော်တဆဖြစ်ရာကနေအတင်းသားတူတည်ဆုံသွားခဲ့ပါဗျ။မန္တလေးအခြေဆိုင်နိဗ္ဗာန်ဒုက္ခပရဟိတအသင်ကရေသေးရင်ဟာစကိုင်းအာလောင်ရွာကဘုံကြီးချောင်းကိုရေသွားလူစဉ်ရွာဝင်ရှစ်မနာဖျားကုန်းတံမှာနောက်ပြန်လိမ့်ပြီးတော့တစ်ပင်ကြားညက်ခအသင်းသားတို့ထိဆောင်သွားတာလို့ကိုကြီးကယ်ဆယ်ရေးဖွဲ့ထံကသိရပါဗျ။ကားပေါ်မှာအသင်းသားလေးဦးပါပြီးတော့တူးထိဆောင်ကအလောင်းကိုစကိုင်းစေယုံစီပို့လိုက်ရတယ်လို့သိရပါဗျ။ People Spring ရဲ့တနေ့စာသတင်းတူထွားအစီအစဉ်ဖြစ်ပါရှင်။